တင်ငန်းညွန့်မြို့နယ်မှာဌာနဆိုင်ရာသို့အတိပေးတိုင်ကြားထားတဲ့လူဦးရေထက်အလွန်များပြားစွာပုံမှုရှိနေတဲ့တရုတ်နိုင်ငံသားများနေထိုင်ရာနေအိမ်နှစ်အိမ်ကိုတပ်ဆိုင်ရာဌာနများကမလ21ရက်ညပိုင်းမှာဝင်ရောက်ဆစ်ဆေးခဲ့ပါတယ်။မလ21ရက်ည9နာရီခန့်မှာတင်ငန်းညွန့်မြို့နယ်သူ့အနာမှာရှိတဲ့ပန်းဝါလန်းနဲ့နှင်းစီနီလန်းမှနေအိမ်များမှာတပ်ဆိုင်ရာဌာနသို့တိုင်ကြားထားတဲ့လူဦးရေထက်နိုင်ငံသားများပုံမှုနေထိုင်နေတယ်လို့ပတ်ဝန်းကျင်ကတိုင်ကြားတာကြောင့်ဌာနဆိုင်ရာအသီးသီးမှလာရောက်စစ်ဆေးခဲ့တာဖြစ်တယ်လို့သိရပါတယ်။ပန်းဝါလန်ကအိမ်မှာကသက်ဆိုင်ရာသို့တိုင်ကြားထားတာ10ယောက်ဖြစ်ပေမဲ့ဝင်ရောက်စစ်ဆေးရမှာတော့54ယောက်ဖြစ်နေပြီးမိန်းကလေး4ယောက်ယောက်ျားလေးက50ဖြစ်ကြောင်းနှင်းစီလန်းကအိမ်မှာတော့တိုင်ကြားထားတာ22ယောက်ဖြစ်ပေမဲ့ထပ်တွေ့တာက44ယောက်ဖြစ်နေတယ်လို့အခင်းဖြစ်ပွားရာသို့လာရောက်စစ်ဆေးတဲ့သက်ဆိုင်ရာဌာနမှတာဝန်ရှိသူတို့ကပြောပါတယ်။ရက်ွက်ကနှစ်အိမ်လုံးကိုနိုင်ငံသားရှိတယ်ဆိုပြီးတိုင်လို့စစ်ဆေးတာဖြစ်ပြီးကျန်းမာရေးဌာနကတော့ကိုရိုနာနဲ့ပတ်သက်ပြီးစစ်ဆေးဖို့ပါဝင်တာဖြစ်ကြောင်းရောက်တဲ့သူတွေကရက်ချင်းမတူပဲနှစ်ပတ်ဝန်းကျင်ရှိနိုင်ပြီး 1x1 internet game လုပ်တယ်လို့သိရကြောင်းလဲအဆိုပါတာဝန်ရှိသူကဆိုပါတယ်။အဲ့ဒီနေအိမ်များကိုစစ်ဆေးရမှာလွှတ်တော်ကိုယ်စားလှယ်များရဲတပ်ဖွဲ့မိသက်ဌာနတာဝန်ရှိသူများကျန်းမာရေးဖွဲ့ရက်ွက်အုပ်ချုပ်ရေးအဖွဲ့နဲ့အခြားတာဝန်ရှိသူများပါဝင်ပြီးမတ်လ21ရက်ည12နာရီကျော်အထိသက်ဆိုင်ရာတာဝန်ရှိသူများကစစ်ဆေးမှုများဆက်လက်ပြုလုပ်နေခဲ့တယ်လို့သိရပါတယ်။နောက်ဆုံးကြားသိရတဲ့သတင်းအရစူပါနေအိမ်နှင်းတို့ဝင်ရောက်စစ်ဆေးရမှာတွေ့ရှိရတဲ့တရုတ်နိုင်ငံသားအားလုံးကိုအဲ့ဒီနေရာမှာပဲ14ရက်ထားရှိပြီးကျန်းမာရေးစောင့်ရှောက်မှုများပြုလုပ်သွားမှာဖြစ်တယ်လို့သက်ဆိုင်ရာတာဝန်ရှိသူများထံမှသတင်းရရှိပါတယ်။